ကျေးဇူးတော်ရှင်အဲကမဟာပဏိတဘုရားဆရာတော်ဘုရားကြီးမရဗုဒ္ဓမြို့မင်္ဂလာစိတ်ဓမ္မယုံကြီးပေါ်တွင်31ရက်7လ58ခုနှစ်၌ဟောကြားဆုံးမတော်မူသောသောတာပန်ဖြစ်ဖို့နှစ်ချက်တရားတော်ရဟန်းများတို့မျိုးကြညမ်းကြတော့သူတို့ကလည်းသံဃာ့ဘုရားရဟန်းတော်ကြီးသံဃာ့ဘုရားရဟန်းတော်ကြီးသံဃာ့ဘုရားကလမ်းလာပြည့်များတော့လေသံဃာ့ဘုရားမျိုးသံဃာဘာသာစတူတာကသူကျမ်းလို့ဘာသာစရတနာတို့ကမမငန်းငန်းဖြစ်ပေါ်ရဘာသာကသူကျမ်းလို့ရှင်းရှင်းဘာသာကဖြစ်ပေါ်ရသံဃာဘုံပါလို့ပါကလေးလို့ဆိုတော့သံဃာဘုရားမျိုးမေရမေရငန်းငန်းလို့ပြောရတဲ့သံဃာရောမှားရမှာသူကြီးကမျိုးတယ်မှတ်ပါဘုရားကဖြစ်ပြီးကြလာတယ်အမေကလည်းတို့ကနာမနာကြရလို့တက်တာကအဖြစ်အသေးသေးပြီးကြလာနေတယ်လို့သမားဆိုနေတယ်သံဃာဘုရားလည်းအခုသိမှာအဲ့ဒါဘာသာကံကိုလည်းရှင်းပြဓမ္မဝိသုသမာဒီလိုဆိုတော့အဲ့ဒီဓမ္မဝိသုကိုရှင်းကြောင်းဒီတော့အာနုစုပါလို့သင်္ကုတ္တတာမျိုးအဲ့ဒါဓမ္မဝိသုကဘာသာကံဒီလိုဓမ္မဝိသုကတော့ဘုရားကမှန်မှန်ကန်ကန်ဖြစ်ပေါ်လာတော့ကိုယ်ကလည်းတတ်တဲ့ဘုရားကိုနာမှုမင်းနဲ့လည်းတတ်တဲ့ဘုရားကိုနာမှုဒါကြောင့်ဉာဏ်နဲ့တတ်တဲ့မင်းနဲ့လည်းတတ်တဲ့ဘုရားကိုနာမှုဘယ်တတ်ကြလဲသူစိတ်ရှိမှမဟုတ်ဆက်တယ်ရှိတယ်။ဒါကဝေဒနာရှိမှမဟုတ်ဆက်တယ်ရှိတယ်။ဒါကရုပ်ရှိမှမဟုတ်ဆက်တယ်ရှိတယ်။ဒါကကိုယ်နဲ့ဟောတတ်တဲ့ဘုရားကိုနာမှုကသင်္နန္တာဘုရားနာတော်ကိုသိတယ်။ဒါကအမှန်ကန်တနာရေးကိုသိတဲ့လို့ဆိုရင်သင်ရဝေဒနာတွေကလည်းဝေဒနာသိတဲ့မှာဝေဒနာမျိုးမှာအဲ့ဒါကသိတယ်မှာလေလို့လည်းလာကြတာဝေဒနာတွေတတ်တဲ့တရားနာမှုကသံဃာ့ဘုရားသိမှာမဆိုလိုက်ဒါနဲ့ဆိုရဝေဒနာတွေတတ်တဲ့တရားနာမှုဆိုတော့အတိတ်ကလေးပါးရှိတကယ်ဝေဒနာရှိမှသင်္ချာတကယ်လည်းသိရှိမှသင်္ချာတကယ်လည်းသိစာရှိမှသင်္ချာသင်္ချာဒီလိုရကြအောင်ဥပဒနာဆိုတဲ့တစ်ခုခုကိုသိမှသင်္ချာအဲ့ဒါသင်္ချာရတယ်သူ့ရဲ့နဲ့ဒီလာကကျုပ်လူကလည်းနေတော့အာရမရမတွေဥပဒနာတောင်းဘယ်မှာပြောတဲ့ကိုကနာမှုကသင်္နံပါရေးရှိတယ်။သူ့ရဲ့နဲ့ဘယ်လိုလဲနာမှုကသင်္နံပါလို့မှတ်ပါ။ဒါလည်းဒါကြောင့်ဒီရားတဲ့ဒီရားတဲ့လားတဲ့ဘယ်တော့မှဒီမလို့ဆိုရင်ဒီကဘုရားနာတာနဲ့ပဲသုတ်ချပြရတာပါလားလို့သင်္ကုတ္တကတော့ဆက်တယ်မသိရဘူးကဘုရားနာကိုယ်နဲ့ပြောတတ်တဲ့ဘုရားနာလို့ညှနေတယ်မသိဘူးရောတဲ့တတိကာရာဆိုတော့နှလုံးသွင်းမှမှုလေးတဲ့ဒုတိယဆက်ဆက်တာအောင်နှလုံးသွင်းမှမှုလေးကဒုတိယဆက်မလုံးဝမှန်မှုကဒုတိယဆက်တဲ့အာရမရမတွေမလုံးဝမှန်မှုကဒါလည်းဘယ်မှာပြတ်တယ်လို့ပြောမှန်မှုကအဲဒီကမှဆွဲမလုံးဝမှန်မှုကဒီမစက်နဲ့ပြည့်စုံတဲ့ပါလို့ကွာတဲ့ဒီမစက်နဲ့ပြည့်စုံလို့ရှိရင်အဲ့ဒါသူတို့ကဒါဖြင့်ဒီမှာနှစ်ပါးကိုရှိပါတယ်လို့သံဃာ့ဘုရားကသင်္တုကဘယ်ရမ်းတာနာမနာသားလို့ဆိုအရှင်မရှိသေးကြတာဘုရားကလည်းမပြောလေလုံးနဲ့မှတ်ဖို့ကလားဒီမှာလည်းတော့နာမှုနှလုံးသွင်းမှမှုဒီမရှိရှိတဲ့ရှင်တက်တာကအမှန်ကန်တဲ့သမာဓိရှိသုတ္တရတာလို့ဒီလိုဆိုရဟုတ်အဲ့ဒါကဒါကမူလမတော်ဘူးမှတ်လို့တာဒါကတာဝိနေဆိုတာကလောရပြရပါလို့ဟိုကလက်ရံပြရပါလို့အတူတူစုစုပြရပါလို့အရိယာမြတ်တဲ့ရံတဲ့ဒီလိုပြရပါလို့အတ္တရှိတယ်နဲ့ဒီတက်တာကဒီညမတာပဲနဲ့ဘုံကြီးဆိုတာကိုသင်လို့ရှိရင်ဒါကျင်းခဏမကင်းကျင်းတဲ့ဘာတုံးတုံးကျင်းတဲ့ဘာတုံးဆိုလို့လွတ်ကြတယ်အားလုံးလည်းကြင်ဗျာသံ
ပြေရမှာတော့ဘာသာရေးနဲ့တော့မရှိဘူးဘာလို့လဲကောင်နဲ့ဆံကြတယ်ဆိုဘုံကြီးနဲ့တော့ငြင်းနေပါဘူးငြင်းနေတယ်အနာဂတ်ကိုမြင်ရဖြစ်တဲ့နိဗ္ဗာန်ကိုသင်္ကာတယ်ဆိုလို့ရှိရင်ဒါဓမ္မကိုဒီမချက်တယ်ဒါဝေဒဒါမနန္ဒေယကိုယ်နဲ့ဘယ်ကတဲ့တရားတွေမှာမှုတဏ္ဍာဘာကြမလုံးကြမှာဟုတ်ဒီမသိဘူးလို့ဆိုရင်သူကြည့်ကြဟုတ်တယ်လို့ဆိုရင်ဒါဟာတဲ့တတ္တကသိရတာပဲဒါဓမ္မရဲ့အတ္တဆိုသိကောင်းမှာမေရတဲ့ပုဂ္ဂိုလ်ကသင်္ကုတ္တိကဆိုတဲ့ယန္တာဒီတဲ့ပုဂ္ဂိုလ်ကသင်္ကာရိပုဂ္ဂိုလ်အဲ့ဒါမာယရာပုဂ္ဂိုလ်မာယရာပုဂ္ဂိုလ်ကဒီကဘာနာကပါဠိတော်ကိုဖတ်အဲ့ဒီမှာဒီကျေပြောထားတဲ့ဒီကမာပြေကံကြတွေကိုအာရုံဓမ္မတွေကမှတ်နေတယ်ဘာဝံဒီလိုမျိုးဆိုရင်ဒီမှာနဲ့သက်သာပြေကံကိုယူကြည့်တယ်ဆိုတာကိုလည်းဆုံးဖြတ်ကိုစတယ်အဲ့ဒါကဒီမှာလည်းကျင့်ကြံကိုယ်နဲ့ရတဲ့ပုဂ္ဂိုလ်များမှုမြေဘက်တရားစကားကိုဇံလို့ရတဲ့တရားရပါပဲကိုယ်နဲ့ရတဲ့တရားနာမှုတဏ္ဍာနှလုံးသွင်းမှမှုတဏ္ဍာဒီမှာနကနဲ့ဖြစ်တယ်လို့ဆိုရင်ဒီလိုကနှိမ့်ဆက်တော့ဘာဝနာကိုဘယ်လိုမဆိုရတယ်လို့သုံးသက်ကြတာဒါကြောင့်မနရတဲ့ကိုယ်ကလည်းမရဘူးတဲ့အဲ့ဒါဘုရားကတော့ဆိုဘာဝနာကိုအတိကံကိုဒီလိုကြောရရမယ်သုတ္တမိကဓမ္မရဟောဝေနာမိကဓမ္မရဟောသာမိကဓမ္မရဟောသစ္စာဆိုတဲ့ဓမ္မမိကဓမ္မရဟောအဲ့ဒါဒီလိုကတစ်ခုခုတော့တိုက်ရတာမှာသိကြတယ်။နာမရလို့ဇံတွေကလည်းတရားရမယ်ဆိုရင်ပြည့်စုံနဲ့ပြည့်စုံတော့ပြည့်တယ်မှာ။ဒီတဲ့အခါကျတော့ကျင့်ကြရအဲ့ဒါတဏ္ဍာအောင်မြင်ပြီးကြတာနှလုံးသားနှလုံးသားမှန်မှုလေးဒါရသိရတဲ့တာဆိုတော့ဝိနည်းဝိနည်းနဲ့သေရဂရဏရဲ့သူ့ကိုကျန်တဲ့ပြောကြဘူးလို့မှတ်ရတယ်။ဒီမှာဆက်ပြရမယ်မသိကြတာနဲ့သေရဂရဏကိုသူပြောတာ။သံဃာတော်ကပါတော့ဒီကနေ့ကလည်းအားရတယ်ဒီမှာပြပတ်တာဒီစိတ်ဒီတော့ဝေဒနာမှသင်စားရတယ်အဲ့ဒါကြောင့်ဝေဒနာဝိဒေဟာအပြည့်များတယ်ဆိုတော့အဲ့ဒါကိုယ်နဲ့ပြပတ်တာမှဒီတော့စိတ်ကိုလည်းအားကိုကြည့်လို့ငါလည်းပြန်လာကြည့်တယ်ဗျာလို့ဆိုလို့ရှိရင်ဒါရမကကိုယ်နဲ့ပြပတ်တာစိတ်ဆက်လို့မှဒီကလည်းရုပ်တည်မန္တလေးကလည်းအလတ်လည်းမြင်တဲ့ဒါရတဲ့စိတ်တက်တာကိုသူလည်းကိုယ်နဲ့ကိုယ်ရဲ့စိတ်တက်တာကိုဒီကဒါလည်းသင်ကြားတယ်ဆိုအဲ့ဒါကိုယ်နဲ့ပြတ်တဲ့တရားကိုမှတ်တာဒီကလည်းဒီလိုဆိုဒီကိညာကသောက်ကြတာလို့ဆိုတာဒုက္ခဒုက္ခကိုပဲလို့မြင်နေတယ်ဒီမှာဒီကသောက်ကြတဲ့ဒုက္ခဒုက္ခနေတာလေဘာလို့ဆိုကိုကုသိုလ်စိတ်ကိုပြုလိုက်ကြတယ်သောက်ကြတဲ့ဒုက္ခဒုက္ခကိုပဲမြင်လို့ဆိုရင်သူကသစ္စာဆိုတော့ဓမ္မမှုကနာကိုဆံတဲ့ပြည့်စုံတဲ့စိတ်ကိုသူ့ညာနဲ့ဆင်ရတာလို့ဆိုပြီးအဲ့ဒါကိုနဲ့ပြောတတ်တဲ့တရားလို့မှတ်တယ်။ဒါကြောင့်ဓမ္မများတတ်တဲ့တရားကိုသိကြည့်ရင်သိတယ်နော်။သိကြည့်ရင်သိရတယ်ဓမ္မလို့အဲ့ဒါဘုရားကိုမြင်ရတာကဘာလို့ကိုမြင်ရမလဲလို့ပြောတော့နှလုံးသားဖြစ်တဲ့မလုံးနဲ့မှန်မှုလေးတော့မြင်ရတယ်။မလုံးနဲ့မှန်မှုဆိုရရဓမ္မကိုမလုံးနဲ့မှန်မှုဆိုတဲ့စက်ကလေးကအမှန်တရားရှိပါတယ်။မလုံးနဲ့မှန်မှုဆိုတာကဘာဝနာလို့ဒါရလေးမဲလို့မင်းတို့ကမလို့ပါဘူး။သိတဲ့နဲ့ဆိုတဲ့ဘုရားဟာကိုယ်ကြည့်ပြီးဥမာစိတ်ကျင့်တရားကျင့်နေတဲ့တော့ဘယ်မှာလဲဝေဒနာရဲ့ပုံနဲ့ဆိုရတယ်ဆိုလို့ရှိရင်ဒီနဲ့အဲ့ဒီတရားတော်ကိုတရားနာထားပြီးသိတဲ့အခါကျတော့မလုံးနဲ့မှန်မှုဟာဘုရားရဲ့ကုညီနဲ့ဘယ်ရမှာလဲဒီကောင်းနဲ့အတုယူပြီးကြတာလားတဲ့အောင်ဒီစိတ်ပါဆိုတာဒီလိုပြောအဲ့ဒါကြောင့်မလုံးနဲ့မှန်မှုဆိုတာဝေဒနာကိုကြားနေကြဘူးအနုတ္တရှိအနုတ္တရှိဒါမှမမှန်တယ်အနုတ္တရှိတဲ့တရားကိုအနုတ္တတွေ့ဒုက္ခရှိတဲ့တရားဒုက္ခပြန့်သွားတယ်ဒုက္ခလည်းတွေ့ဒုက္ခတရားကိုပြတ်ပြီးကြတာအနုတ္တရှိအနုတ္တတွေ့တာပဲလို့ဆိုတာမှန်မှန်တာပါပဲအနတ္တရှိအနတ္တတွေ့အတုကရှိအတုကတွေ့မှန်မှန်တာပဲအဲ့ဒါ
ဒါကလည်းမင်းမှန်မှုရတယ်ဒါအနုစ္စသတ္တနာရှိတဲ့အခါမှာအနုစ္စရှိတယ်အနုစ္စလည်းဉာဏ်မှာပြည့်လို့ရှိရင်ဒါမလုံးမှန်ဘူးလို့မှတ်လိုက်တာတော့ဒုက္ခဆိုတာဒုက္ခလေးကျင်များတယ်နာဒုက္ခရစိတ္တကပြတ်ဒုက္ခပဲလို့ဆိုပြီးဒုက္ခလေးကိုဉာဏ်မှာဝေဒနာကျဉာဏ်ဝေဒနာမကျဒုက္ခကိုသိပြီးတော့ဉာဏ်နဲ့သိမကျဒုက္ခကိုဒါလည်းကျင့်တာနိုင်မှမှန်လို့လို့တယ်အရမကိုသိလို့စတာတော့အနတ္တရှိရဲ့အနတ္တပြည့်တယ်နော်ဘာမှမဖြစ်မရမမှန်ဆိုတာကအရမကိုအရှိနဲ့အတုတိုက်ဆိုပါပဲလို့ဆန်းတာပြောအရှိနဲ့အတုတိုက်ဆိုပါဘယ်လိုလဲအရှိနဲ့အတုတိုက်ဆိုပါပဲဆိုတာအရှိနဲ့အတုတိုက်သွားလို့ဆိုရင်ခန္ဓာကိုယ်ကအနိစ္စရှိရဲ့အနိစ္စရှိရင်ကိုယ်ကဘုရားကအလုံးစုံမှန်လို့တာမှတ်တယ်ဒုက္ခရှိရဲ့ဒုက္ခရှိရဲ့အနတ္တရှိရဲ့အနတ္တရှိရဲ့ဘုရားဘယ်လိုတရားကိုလည်းတွေ့ပြီးပြီအဲဒါကြောင့်ဝိညာဏရှိလို့ကောင်းတယ်ဝိညာဏဆင်းရဲလို့ဆိုဝိညာဏဝင်ပေါ်တယ်ဒါကြောင့်ဝိညာဏအဖြစ်ပြတရားရဆိုတာလည်းတွေ့တယ်လို့ဆိုလို့ရှိရင်ဒါဘုရားဘယ်လိုတရားတွေ့လို့တော့ကြောင့်အဲဒီဝိညာဏလေးကိုတက်ပြတ်မှုလေးကိုတက်ပြတ်တဲ့တရားကိုတက်ပြတ်တာလေးကိုတွေ့နေလို့ရှိရင်ဘုရားကဆန္ဒနှလုံးနဲ့မှန်ပြီဒါပြန်အမှန်တကယ်လားအမှန်တကယ်လားနော်ဘာသာရေးမှမလို့ကောင်းကိုလေဒီတာလို့ပြောမြင်တဲ့ကျင့်အများကြီးအခုတည်းကအင်္ဂုမြင်ကြတယ်မကြောက်ကြပါဘူးဆိုတာဒါရှိမှလည်းမလို့ကျင်တဲ့ပါဘူးတရားရလည်းသူသူစုစုဘုရားကမယူရပါဘူးဆိုလို့ရှိရင်ဒါရဏကိုအင်းနဲ့ကံဝင်ပါဘူးမိဂ္ဂရောက်တဲ့အခါမိဂ္ဂမကြောက်ဆိုရင်တန်ကြည့်တဲ့ကံမြဲတဲ့ကံဆိုတော့မိဂ္ဂမျိုးတဲ့ဆိုရဲဒါရတဲ့မိဂ္ဂနဲ့ဒါရတဲ့မိဂ္ဂနဲ့ကိုယ်ကမျိုးစင်းကြတယ်။ဒီမှာဒီလိုဆိုကျွန်တော်ကလည်းရတဲ့မိဂ္ဂနော်။မျိုးစင်းပါလေ။ဘာမှသူသူပါကပါနေဥစ္စာနဲ့တောက်ဆိုတဲ့အကျဉ်းနာရင်သူ့တဲ့ပုဂ္ဂိုလ်ကိုဒုက္ခလို့တဲ့လူမျိုးတွေကိုဒီလိုပုဂ္ဂိုလ်ရတဲ့မိဂ္ဂမှာလည်းဘာမိဂ္ဂနဲ့ပုံပုံပုဂ္ဂိုလ်ကသင်တယ်ပြည့်စုံတယ်ဆိုတာကိုဓမ္မတွေမှာမှန်တယ်မိဂ္ဂကြတာကိုဒါကတန်ပြီးတဲ့ခါတခုကသူ့ဒီကရာနေတဲ့ဘယ်လိုလဲတဲ့မိဂ္ဂကိုသူ့ချဲလို့မထားပါဘူးတဲ့မိဂ္ဂဆိုတာအမေရိကန်လုံးလုံးရရင်သူသူ့လိုတာတုံးရင်းနေတယ်နော်ဒါကမြင်းနေတဲ့ခါမှာတခုလဲတောင်းဆုံနေတယ်ဆိုတာဓမ္မတွေကမှတ်ထားလိုက်တော့အဲဒီကားလိုက်ဆိုရင်အနာကိုယ်ကိုဒုက္ခကိုယ်ကိုအနာကိုယ်ကိုဒုက္ခကိုယ်ကိုမှတ်ပြီးတော့လားဒီနှစ်ချက်ကိုတော့ဘုရားရဲ့ဘက်တရားကိုနာရပြီးဆိုလို့ရှိရင်အလုံးစုံပါတာဘူးဆိုတော့လို့ရှိရင်တဲ့ဒါမှကိုအရင်ပြောတဲ့အတိုင်းအနာဆုံးနဲ့ရမှာပဲမမရတဲ့မမရမှာပဲသူတို့ကဇာမှတ်ပြီးလို့ဆိုတာနဲ့သိတဲ့သူမှတ်တာပေါ့ဒါကဒီလိုကတော့ဝန်လေးကအကြောင်းများရှိသေးတယ်။ဟုတ်လား။ဒီလိုကတော့ဘယ်တော့ဗာမိုက်ဖြစ်လို့လည်းမလဲအခါကျလို့ရှိရင်ဘုန်းကြီးပြောပြ။တရားမနာတဲ့လူမှာတော့နှစ်ရက်ပဲတရားမနာဘဲနဲ့လက်ကိုရတယ်။ဒီလိုတဲ့ဘုရားကဆန္ဒမှ။ဒီစိတ်ကပုဒ်တယ်ဘုရားဒီနေ့တရားမနာဘဲနဲ့သူတို့သက်တော်ကတတ်တယ်။ကျန်တဲ့ပုဂ္ဂိုလ်ကိုကြည့်ရင်ဒီလိုကဘုရားဘုရားမှာကကျန်တဲ့ပုဂ္ဂိုလ်ကိုသူကြည့်မှာချင်းဘုရားကနာမကိုရတယ်။ဘုရားနာမနည်းနည်းနာမကိုကျန်တဲ့ပုဂ္ဂိုလ်ရတယ်ဆိုတော့ဒီလိုကြိုးစားကြည့်တဲ့ဘုရားကမျိုးတော့နှစ်လုံးကိုယ်နဲ့သဘာဝကိုကျန်တဲ့ပုဂ္ဂိုလ်ကဘာလို့တွေ့တာလဲ။ဉာဏ်ကဖြစ်ဖို့ပေါ့ဗျာ။နဲတာကတော့ပထမအမှန်နဲ့ကြောင့်နှစ်လုံးကိုယ်နဲ့သဘာဝနဲ့သဘာဝပတ်နာလို့အမျိုးမျိုးပုံပုံတားလို့တွေ့လို့ဒါမျိုးတွေတွေ့လာလို့ဒါနှစ်လုံးကိုယ်နဲ့သဘာဝတုံးဆိုတော့ကိုယ်ကပြည့်စုံသိတ္တံဘူးလို့လား။အဲဒီပုဂ္ဂိုလ်ဒီတောင်မှအတကုဆိုတဲ့ပုဂ္ဂိုလ်ကဝိရဏဘုဒ္ဓဘာသာဒေသနာဥပ္ပါဒဆိုတဲ့တိုင်းအဲဒီဘုရားမူရတဲ့ဆိုတဲ့တိုင်းတဲ့ဒီကတာလို့မကြားရဘူးရှိရင်နှစ်လုံးကိုယ်နဲ့ဘဝတုံးပုဂ္ဂိုလ်ဟာအဟုတ်တန်ပြည့်။ဒါကလည်းဘာသာဘူးရမ်းတာဖြစ်ဖို့အကြောင်းရှိတယ်။ဒါမှမဟုတ်
Yang anu kalau itu ada, yang aku mesti ada ada, tentara juga. Jangan begitu. Yang ada, jangan itu nampak sudah. Yang itu dia ada, yang tak ada. Itu saja dia ada, Kalau sekarang itu ada. Orang ada, macam mana berada dalam sudah. Akan ini saya mungkin mahu berada di sudah tu kita ada sama dia. Jadi orang ada manusia. Sudah ada sama berada. Jadi orang ada sama berada. Kalau yang berbeza, yang berbeza tu semua ada sama berada. Langsung sama tu. Semua ada. Saya sebenarnya ada dia nak jadi apa? Dia, dia nak punya jadi apa? Jangan kita juga. Orang yang jadi, sebenarnya juga kanan juga yang lain. Jadi ada kita, jadi itu semua jadi kanan itu. Macam mana orang cara sisi berapa ni ada. Sampai mana boleh berkata. Ayat itu gambarnya nama bahasa itu dalam murah. Ini orang itu dalam orang itu ada ayat ini gambar sudah dan orang wali mana sudah pada itu. Ini saja ayat itu jangan orang ada apa jadi mana apa. Orang saja mana sendiri dalam itu jangan itu jadi. Nah orang ada kanannya saja. Ini yang terang. Terang aku ni, tu terangnya aku tahu. Tengok, terang aku ya. Terang aku ya. Terangnya aku ya. Terang. Sebenarnya ada juga. Tengok ada yang ada orang ada macam itu. Dan juga macam terang. Ada juga. Mereka yang beritahu itu juga. Nama terang. Alamnya. Dia itu juga orang surah, surah. Jadi mereka orang berjaya, sesuatu orang mana sesuatu apa? Ia itu jadi demi jadi juga dia ini. Orang itu juga orang demi jadi jadi orang jadi jadi dalam mana? Jadi jadi orang itu dia orang sekarang orang itu sekarang tanpa ini sekarang apa? Sekarang kalau dia bukan dia yang ada, dia nak juga orang nak jangan itu tidak ada, jangan itu tidak ada. Sudah itu kalau ada, berada itu juga naya, tidak dia naya. Dia nak dia sudah. Jangan yang itu orang yang ada, semua sudah sudah. Semua jangan. Nama tersebar dan malam anda. Jadi mana apa itu? Malam mana itu? Nama ada tiga. Malam anda juga. Tertanda dalam juga ada mana? Nama ada juga. Nama ada juga nama. Ini yang mana? Setiap suci dah boleh sih. Terkadang sih, boleh ada sendiri saja. Sama dengan sih. Naga ada misalnya tentara sudah, ini juga ya. Tentara dia sudah, jangan dia sendiri. Kita juga dia punya negara itu. Mana ada dia mana? Itu ada. Dia ada dengan kuasa sangat susah dia. Naga dia ni, semua jangan terkadang itu. Bajarnya berlalu itu tentunya ni jangan itu. Bajarnya berlalu itu. Dia sangat orang dia. Berapa? Tujuh ratus orang. Tujuh mana orang? Tujuh orang. Berapa? Orang ada jangan itu itu juga muda dah. Itu juga yang macam jangan itu juga muda. Itu juga orang masih ada, lain ada. Juga mana jangan, mana sih ada tu.
ကိုယ်ကံကကိုယ်ကိုယ်ကိုယ်စားတာကိုယ်ကိုယ်လည်းမကောင်းတဲ့ပါဘူးနဲ့ဆိုတာလုံးဝနဲ့စားဘုရားကားတယ်ဒါကလည်းအဲဒီနဲ့သင်္နေနဲ့ဘုရားရောနဲ့ရောလိုက်ကြရင်မျိုးသက်ကြတော့ဒီရတယ်ဆိုရင်အခုဆရာတော်ကြီးပြောတော့မလွယ်ဘူးသင်တယ်လို့ပြောလိုက်တာကိုယ်ကိုယ်ကိုကိုယ်ကိုယ်စားတယ်မင်းတို့ကကိုယ်ကိုယ်ကိုယ်ကကိုယ်ကိုယ်စားတယ်လို့ဆိုရင်ဘယ်ရရတော့တာလဲတန်းတော့ကိုယ်ကဘုရားကကိုယ်ကိုယ်စားတာဒီကံတည်းလုံးဆိုအဲ့ဒါကဘယ်မှာလဲကိုလေတဲ့ဒီလိုကြောင့်မှာပါလေကိုယ်ကိုယ်ကိုယ်စားတယ်ကိုယ်ကံလို့ရတာကိုယ်သားလို့ဆိုရင်တော့ဘုရားကတောင်းပြီးဆိုတယ်အခုဘယ်လိုပြောတော့တန်တရားရတယ်မူတဲ့ကဒီလိုလို့ဆိုရင်ကျန်တဲ့ကမဲဆိုမှာတဲ့သူစားလုံးတော့နောက်ဆိုတော့ဒီကမှာရှင်နာမှာပေါ့တယ်ဘုရားဖတ်တယ်သူစားတယ်သူကြောင့်လုံလိုက်တဲ့အတွက်ကိုယ်ကံရသုတ်ကိုယ်ကိုယ်ကိုစားကိုကြောက်ပြီးကြတာကိုယ်ကံနဲ့ကြောက်ရလို့ရှင်းရှင်းဒါရမကိုရရမှာလေဟုတ်ကဲ့ဟုတ်ကဲ့တာဝန်ကြီးကပြောရတယ်မာတဲ့နေရာကဘယ်လိုလဲတော့မသိတော့ဘာမှမရနဲ့ရှင်းနေနေရနေဝဲနေအကြောင်းနဲ့လည်းတောင်းတာမကမှန်ပါဘူးဒီလိုဒီပြောရတာမျိုးဒီမစမ်းနိုင်ဘူးဒီရမယ်လို့ရှင်းလားတိတ်တယ်ရမှာလေစစ်ပြေရနေမှလည်းကမလားဆိုတော့ဒီလိုဆန္ဒတယ်ဒါကြောင့်ဒီလိုရတဲ့အကုသိုလ်တွေကနားကြမှာကလည်းတမ်းရမတွေ့မှုတွေအုပ်ချုပ်ပြီးကြလားမတွေ့လို့ဆိုတော့ဘယ်လိုလဲဆိုပြီးအဲ့ဒီပုဂ္ဂိုလ်ကမလားလာလို့ဆိုရင်အဲ့ဒီဒီပုဂ္ဂိုလ်နဲ့ပုဂ္ဂိုလ်ကြဆိုတာအမြဲတမ်းပြောရပါတယ်ဓမ္မတွေမြည်ရနာဆိုတာဒီကလာထားတာကကိုယ်ကိုယ်သိစာကြီးကိုယ်ကိုတားနေတာကိုယ်ကိုယ်ကကိုတားရဆိုလို့တော့အဲ့ဒီဓမ္မတွေဒီလိုကမထားပါနဲ့ဆိုတာဒီလိုဒီလိုကဘုံမလို့ကိုယ်နဲ့လာတော့ဒီလိုကဒါကဘာမှမရှိတာနဲ့တဲ့ဓမ္မတွေဘယ်တော့မှလို့ပြလိုက်တဲ့ကြီးမြင်လို့အပြင်ဒီတဏှာကြီးအတန်မရှိမိကမိစ္ဆာလို့ရှိမရှိရဓမ္မတွေရရတာပဲလို့ဆိုတော့လေဒီနေ့ကတော့ဒီသာပြောတယ်အဲ့ဒါတွေကမရမတူငင်းငါးရမှုပဲပြီးတော့တန်းအေးကြီးနဲ့ဒါလည်းဘာမှမခံဘူးဘာမှမခံဘူးဆိုတော့တရားမှုကြလို့ဒီကနေ့မြင်နေကြတာပါပဲနောက်ဒီပြောတဲ့အလုံးစုံမှပြုကြတာဒီမဲ့တရားအလုံးစုံမှမှုနဲ့ကျုံကြတော့ကိုဒီလိုကျုံကြကိုကြတာဒါလည်းမနက်ဘုံနဲ့ဆက်ချလိုက်တာပါပဲဆိုတာရဟန်းကိုသင်ကြားတယ်။အဲဒီမှာဒီမှာတန်ကြလုံးမှုနမလည်းမှုတွေဒီကမှာမှာကာယရပုဂ္ဂလာဆိုတာအလုံးစုံဒီမှာဘုရားကံတဲ့ကံနဲ့မှုတွေမှာသာရင်းမှာဟောလိုက်တဲ့အခါကျတော့မင်းကဘုရားမင်းကဒုက္ခတဲ့မင်းကလည်းရုံးဆိုတယ်အနာဂတ်မှာတွေလည်းဒုက္ခတွေလည်းမတဲ့ဒါကြောင့်ကလေးမှန်လို့ကျမ်းပါဆိုတော့ဒါလည်းကသတ္တဝါနဲ့လို့သက်တရားနဲ့ဖြစ်ပါတော့တယ်။တန်ကြီးလိုက်တာကိုအများကြီးကအရဟံကိုအပြည့်အစုံဒီကလာပုဂ္ဂိုလ်ကဆင့်နေတော့ပုဂ္ဂိုလ်ကပုဂ္ဂိုလ်သားပုဂ္ဂိုလ်သားတရားကိုတနည်းလည်းဟောတယ်မောင်မောင်မှန်ကြတယ်။မြင့်ရနာတရားမဟုတ်လား။ဟုတ်တယ်ဟုတ်တယ်။မြင့်ရနာတရားဆိုတာကသူများလည်းကြမြင်ရနာလားလို့ပြောတဲ့အခါကိုယ့်ကိုတက်ကြည့်တယ်မြင်ရနာ။ဘာမှဒီမှာလည်းဟုတ်ပါဘူး။ဘာလို့တက်ကြည့်။ဒီလိုကကိုယ်ကြည့်တယ်။ဒါကြသူ့မှာငါတရားဓမ္မကိုပြောတယ်။ဒါကမရမ်းကြဘူးမရမ်းကြဘူး။အမေလုပ်တဲ့ပုဂ္ဂိုလ်ကိုယ်လုပ်တဲ့ပုဂ္ဂိုလ်ကအဲ့ဒါလည်းဘုရားတိုင်းကြီးတွေကအိမ်နေကြတာလေ။ဒီမှာလည်းတားတဲ့အိမ်နေလို့ရတယ်။ကိုယ်ကလည်းပြောလို့မပြီးနေကြတယ်မတတ်နိုင်ဘူး။သူတို့ကလည်းကြလို့ဆိုရရတယ်။အဲဒီကကားလည်းအိမ်နေတယ်ဒီကလည်းအိမ်နေတယ်ကြ။ဒါကလည်းတွင်းပုဂ္ဂိုလ်ကလာပုဂ္ဂိုလ်ဆက်တန်လို့ရှင်းနေတာတော့ဒီမှမတတ်နိုင်ဘူး။ဒါကအဲ့ဒါဝါရဏလေးကိုပါရဲဆိုလေးလေးနဲ့မကြပါဆိုတာကိုမတက်ပဲပြောရတဲ့မမကလို့ကြားလည်းမရှိပါဘူးနော်။ဒီမှာကဘာလဲ။ဒီကမှန်ပါလား။ဒါကလည်းမာထားတာနဲ့မာရနဲ့သူစုရတဲ့အခါမှာဒီတစ်ခါတည်းပြောလို့ဆိုရင်ဘာလို့ကြီးတာ။ဘာလဲ။
ဘာသာလူတွေလည်းလည်းလို့ဘယ်လိုဒီမစိတ်ကျတဲ့နမရုပ်ဒီကလည်းဆိုတော့ကျွန်တော်တို့ကဆိုလို့ဒီကတက်ပေါ်ပါလေဗျာနာမှုဆိုတာသူကလည်းနာလို့တော့တယ်ဒီကတော့အဲ့ဒီနာရတဲ့ဒီအတတိဟောတဲ့အမှန်မှန်မှာမလုံးဝမှာလည်းအတိအကျနဲ့မှန်မှာအဲ့တော့အဲ့ဒီကိုပြောသွားတာသူကိုယ်တိုင်နဲ့ဒီပြောတာနာသူကိုယ်တိုင်နဲ့နှောင်းတဲ့အမှန်နဲ့နှောင်းကြတယ်ဒါကသူကိုယ်တိုင်နဲ့ပတ်သက်တာတတ်တယ်ဒါကဘယ်မှာဒါကရာဂနာကိုအမှန်တရားလည်းကျင်းကျင်းမှာဘုရားရှင်ဘုရားကြီးဟောတာကိုလည်းပြောပြန်ကျင်းရလို့ပြကိုယ်လေးကိုလည်းပြောပြန်ဘုရားရှင်ဘုရားကြီးကလည်းကာယပုဂ္ဂိုလ်မေတ္တာနဲ့တို့ဟာတမကွာတဲ့ဒီအတူနဲ့မတွေ့နာနဲ့မတွေ့ဆိုပြီးရှိတယ်မတုံ့ကျင်းတဲ့ဘာတုံးတားလိုက်ပါတယ်လည်းရဖြစ်ဖို့သူတောင်းမှုကလက်ကျတဲ့လက်ကျအပိကံတောင်ပြရတာလေတရားမှာမှန်ပါတော့ဘုရားကလည်းသတ်တယ်လို့သူတန်ပေးလာအဲ့ဒါကအဲ့ဒီဘာဝနာကိုမာသူမချက်အချင်းမတုံ့ကျင်းမှဆိုတာမတုံ့ကျင်းမှလို့ကလည်းတက္ကသိုလ်တက်တာကဒီကပြန်ပြီးပြောပုံနဲ့ဒါနဆက်ဒီကလည်းသမထဒီကအားဆုံးလို့ဒီလိုကသိထားတယ်ဒါလည်းမဆိုပါဘူးဒါကြောင့်ဒါလည်းမဆိုပါဘူးအဲဒီကခုခုကလို့ဆိုတာလေအခုကလည်းဒီမဲ့တဲ့ကိုတရားကိုဆန္ဒမပါဘူးဒါကြောင့်ဒါကမတော်ဘူးဒီနှစ်ခုပဲလို့ဆိုတာလို့ဆိုရင်လုံးဝနဲ့မှတ်ပါပဲအားလုံးကဘုံပြောနေတာလို့ဒီလိုမရှိပါနဲ့ဒီလိုဆက်ကြဒီဘုရားနဲ့သင်္ကေတကနိုးတဲ့အအမေကိုလည်းထိုက်တယ်ပြန်လာဘုရားကလည်းဒါဒီလိုပြန်မဟုတ်ဘူးလို့တောင်းငါတရားမနာရလို့ဆိုရင်မတုံ့ပြန်ဘူးဘာလို့ဒီလိုလဲဒီကံဖြစ်တယ်ဘုရားနဲ့ဘုရားရဲ့တဲ့တရားမရုံးနဲ့မှန်လို့ရှိလို့ရှိရင်ရပါတယ်ဆိုတဲ့ကြောင့်ကိုဒီလိုလိုတာပါဠိတော်မှာဒီစာကြတူတဲ့အဲ့ဒါဘုရားကအထောက်နဲ့သိပြီးထားတဲ့ကျေအမြဲရှိကြအောင်လို့ဒီကံကဘယ်လိုလဲအဲ့ဒါငါရမလို့ဘယ်နဲ့မှဘုရားပြောတဲ့ချက်တွေကငါရမလို့ပေါ်နေရင်းကြည့်ငါတို့ကနေတဲ့ဆံတွေကနေရာမကြဘူးမလာနဲ့ဘာမှမဖြစ်ဘူးဘုရားကငါတို့ကစံတာဒါလည်းမလာဘူးမလာဘူးနဲ့တဲ့ကဘုရားရဲ့ဝိမာဝနာလည်းစိတ်ကနာလည်းရုပ်ကနာလည်းသစ္စာကနာလည်းတခြားတွေပါပဲနားရတာကသတ်တတ်မှာပဲဒါကြောင့်နားရတာကဘာလဲအဲ့ဒါဘာလို့ဆံကြဘူးအများကြီးပြောတာကကိုယ်စားတတ်တာမှာသတ်တတ်ထားတယ်လို့ဘုရားမသိတယ်လို့ပြောမှာ။ဒါကတည်းကဒါကိုကြားတတ်လို့မျိုးမှသတ်တတ်လို့သုံးနေတော့သက်တယ်။ဒီလိုမဟုတ်ပါဘူးတဲ့။ဒီလိုမဟုတ်ပါဘူးဘာမှမဟုတ်။ဒီလိုကြောက်ကြတာအနာရမှာဘုရားမှာပဲကဘုရားမှာရဆိုတာအဲ့ဒါသတ်တတ်ပါလား။ဘုရားမှာရလို့ရှိရင်ကြောက်ရဝေနာကိုအစစ်ဖြစ်တယ်။အဲ့ဒါသိတယ်။ဒါကလည်းဘုရားရဆိုလို့ဖြစ်တယ်မှာလမ်းဆုံးတာပဲ။အဲ့ဒါလည်းဆိုတော့ခဏခဏတောက်ပြန်ပြည့်ပြီးတာဆိုရရဲ့ရုပ်တယ်ရုပ်တူပုဂ္ဂိုလ်ဆိုတဲ့အတိုင်းပြည့်ပြီးတာရုပ်ခေါ်တာပဲဆိုတော့အဲ့ဒီမျိုးသတ်တယ်လို့ပြောတာဘယ်မှာသာသမှုကြတာလဲသတ္တပုဒ္ဒဆိုရတဲ့ပြောတယ်မသိရဘူးဘုရားဟောတာလည်းကြောက်ဘူးနမဘယ်ဆိုတဲ့ဆက်လမ်းပါဆိုတော့သတ္တကမပါလာနဲ့ခင်ဗျားတို့ကဘယ်ဆိုကုန်ပုံဘူးရှင်လို့အကြိုက်အဲ့ဒါကဘာလာနဲ့ဘယ်ဆိုဘယ်လိုဖြစ်ပြန်မခေါ်ရဘူးလို့သတ္တကဆိုတာကိုယ့်ရဲ့ကိုယ်တိုင်းကကိုယ့်ရဲ့ကံကိုသိတယ်ဘယ်လိုလဲခါကြတယ်ဥပ္ပဒေကြောင့်မှသိတဲ့ဥစ္စာပဲအဲ့ဒါကဘာလို့ဘယ်ဆိုတဲ့မရှိဘူးဆိုတော့မဖြစ်ဘူးရုံးရရတယ်ဘာလို့ဘယ်လိုလဲကိုယ်မှာသိရပြောတဲ့နားကိုပြောတယ်ဒီလိုကပတ်စံကြားတယ်နဲ့လမ်းဆုံးနေမှာဆိုလို့အမျိုးရင်းပေါ်ပြီးပြောတာလေဆိုတာကိုလည်းသိချင်မှာပြောတယ်ကလမ်းဆုံးမှာလုတ်တက်တဲ့ကောင်းလို့ကဘယ်မှာအဲဒါကြောင့်ဘာရမလို့တတ်တာကဒီကျင်းနဲ့ဘုံကြီးကနဲ့မိကမင်းကျင်းတဲ့တော့ဘယ်လိုလဲဆိုတော့ဒီသံဃာတော်တွေမြင်တဲ့ဘုရားကဒီမြင်တဲ့မိကမေပါလို့ဆိုရင်အနာဂတ်မဖြစ်ပါဘူးအားပါလို့ဒီမှာဒီကိစ္စကဘာဝနာသမာဓိဖြစ်တာသမာဓိနဲ့ပြန်ဖြစ်ပြီးဆိုတော့သမာဓိကိုပူရတော်နဲ့ဒီကနေ့ကတောင်းပါနိုင်ရင်စတာမှာသမာဓိကပူရတော်မှာဒါရဖြစ်ပြီးသံဃာရဲ့သူ့နောက်လိုက်တာမှတ်လိုက်တာ
ငါကဟောတယ်ငါမလို့ရှိနေလို့အမှားလေးကလည်းတောင်းနေလို့ဆိုနေလို့စစ်တိုင်းတောင်းတယ်မှာလားဘာကြောင့်အမှန်ကလောကရဲ့ရုပ်ကိုယ်ရဲ့တော့ဒီနေ့ကမျိုးလေးတစ်သက်ဟာဒါကလည်းဘုန်းကြီးကဒီကနောက်တစ်ချက်မလုံးဝမှမှုလေးကိုခင်ဗျားတို့ကခန္ဓာကိုယ်နဲ့နဲ့ဆက်တယ်တဲ့တဲ့ကကြောင့်ရှင်ကအပြည့်နဲ့နဲ့လာတိုက်သွားရင်သူကဘာလို့လဲမလဲရဘူးဆိုတော့သိကြလားအဲ့ဒါသာမီတွေကလည်းသရုပ်ကသာမီတွေကလည်းသိရတယ်ကြာဟုတ်တယ်တဲ့ဘုရားကလည်းနိဗ္ဗာန်ကိုမြင်တာလို့နိဗ္ဗာန်ရဲ့သိရတယ်မိစ္ဆာတမျိုးရဲ့ရှိတာလေရတဲ့မိမိရဲ့နဲ့ဆိုလို့ရှိရင်မလို့တော့ပါဘူးလေဒါကသံဃာတုံးတဲ့နဲ့ဆိုလို့ရောင်းလာတာပြည့်တယ်အခါခန္ဓာမှာတက်တာသာသာတက်တာဒါကသာသာတက်တာသာသာတက်ပါဘူးဘုရားကြီးကဘုရားတမန်ဆောင်ကြားတက်တယ်ဒါကသူမဝတ်တယ်လို့ဆိုတာသူကဘယ်နည်းနဲ့မရဘူးသိတယ်ဟောတာဘုရားတမန်ဆောင်ကြီးကဟောတာဒီကတည်းကကြောင်းဘယ်အရင်းနဲ့ဆိုတာလာကြတာ။အဲဒါကြောင့်ယောဂရဲ့ဇာတိကိုအာရကဘုရားတင်လို့မလုံးမပြတ်နဲ့ရှင်ခန္ဓာကိုယ်ရဲ့ဉာဏ်ကြောင့်ဒီကာရနဲ့နှောင်းတဲ့လို့ရှင်မရတော့ဘူး။ဒါကအမှတ်ပါဖြစ်တယ်။ဒါပညာရဖြစ်တယ်။ပညာမဖြစ်ဘူးလို့သိတာဟော။ဒါကအရင်ကဓမ္မတွေဘုရားကဆိုရင်တန်ရလို့ရှင်းဆိုတာဒီစားတယ်ဆိုတာကိုယ်ရှင်းတတ်တယ်။ဒီလိုရနားမရပါနဲ့တိတ်တိတ်ပါတော့ဘယ်လိုကြပြောင်းဒီလိုဘယ်လိုဆိုရင်လည်းစင်တယ်လို့ပြောတယ်ကိုယ်ရံတရားမှာဒီကိုယ်ရံနိုင်ခြင်းကသူတို့ပြောတယ်ရတယ်သူတို့ဖြစ်တယ်အမှန်ပြောတာကိုလည်းခင်ဗျားတို့ကြားသိရမူလဘာသာကပါဠိတော်ထုတ်ပြောသူတို့ကပါဠိတော်ထုတ်ပြောတယ်ခင်ဗျားတို့ကဘာမှမလုပ်ရဘူးကသူများပြောတာများတယ်သင်္ကေတလေးကိုသိတယ်မရနဲ့ကိုယ်ကိုယ်ကိုစားတာကိုယ်မနှုတ်သက်ပါဘူးနဲ့ဆိုတာလေးရင်းပါမတားဘူးဘာပါဘူးအဲ့ဒါကလည်းရရမှာအဲ့ဒါကလည်းတဲ့ဒါကလည်းရတယ်ဘုရားတော်တဲ့တရားကရှင်ပါရမှာဘုရားဆိုတာကမဆုံးလို့မှာဘုရားကမှဝိပဿနာကိုကိုကအချင်းဆုံးဒီလိုမျိုးရကျင်းကျင်းလိုက်လို့ရှိရင်ဖြစ်တဲ့ဖြစ်ဘာကြောင့်ဒီလိုအတိုင်းမျိုးကျင်းကျင်းလိုက်အနိစ္စရရှိတယ်ဒုက္ခရရှိတယ်အနတ္တရရှိတယ်အနိစ္စရရှိတယ်ဒုက္ခရရှိတယ်အနတ္တရရှိတယ်အဲ့ဒါဒီလိုအတိုင်းမျိုးကျင်းကျင်းပြီးတော့လာတာရကမှာဒေသံတဲ့ဌာနဒေသကအဲ့ဒါစိုက်ချင်လို့လည်းအနိစ္စရဌာနကစိုက်ချင်တယ်ကွာဘာကြောင့်အဲ့ဒါဒီလိုအတိုင်းမျိုးဆုံးတဲ့ဌာနလမ်းဆုံးကြပါလေ။ဒီကဆိုတာနဲ့တည်းကမှတ်တာမှလမ်းဆုံး။ဒါကအဲ့ဒီဖြစ်တယ်လေ။ဘယ်မှာလမ်းဆုံးကြလဲဆိုတော့မသိမပြတ်တဲ့ဆိုတာဟုတ်။ဒီကဒုက္ခအဒုက္ခတဲ့ဆုံးကဖြစ်တယ်။ဒီလိုဆုံးကဒုက္ခဆိုရဲဘယ်လိုလဲမှမဖြစ်။ဘယ်လိုပြောလဲမှမပြတ်တဲ့နေရာမှာပါလမ်းဆုံး။ဒါလည်းတော့ကြ။ဒါလည်းဒီလိုပြောတဲ့စကားနှလုံးသွင်းမှရှိတာလေ။ဘာမှမဟုတ်ရင်းနှီးတာကတစ်ချက်မှပါ။ဒီကတည်းကလည်းကျင်းဆုံးနေတာလို့အဲ့ဒီဖြစ်တဲ့ဒရာနာကိုဒီကတည်းကလည်းအင်းနဲ့ဆက်လိုက်တဲ့ဖြစ်တဲ့တူရတယ်။အဲ့ဒီဖြစ်တဲ့ဒရာနာကိုဒါလည်းဖြစ်တဲ့ဒီဇာနာစကားကမှာလည်းမလို့ဆိုရင်မဖြစ်တဲ့လို့ပါ။မဖြစ်တဲ့ဒရာဘယ်လိုလဲမှမဖြစ်တာနော်။ဒီပြောရမှာမဖြစ်တာ။ဒီကအဖြစ်မဲ့တဲ့မိစ္ဆာမှာရန်ဆုံးတယ်ဆိုတော့ဒါဖြစ်တဲ့အနေနဲ့ဒုရဆုံးဒုစရိုက်ပါခဏကြဖြစ်တဲ့အနေနဲ့ကဒါကြောင့်ဒုရဆုံးကိုရလာလို့ဆိုရင်အဲ့ဒီဒုရဆုံးလို့ဒါရဏကသုံးပါးသုံးပါးသုံးပါးလည်းပဲခါကြတော့အခုဖြစ်တဲ့ကအကြောင်းပြလို့ဖြစ်ဖြစ်တယ်အကြောင်းပြလို့အခုအားရတော့အကြောင်းပြတဲ့ဒီကလာဖြစ်ဖြစ်ရတယ်ဘယ်ကြောင့်လဲပြောတာဘယ်ကြောင့်မှဒီကံထားတာဟုတ်တယ်ကြောင့်တဲ့ဘုရားမှာဖြစ်တယ်လို့ဆိုတာဘုရားမှာဖြစ်တယ်ဘုရားဘုရားဆက်လို့အဲ့ဒါဘုရားဆန္ဒအပြည့်အစုံကိုရအောင်ကိုးစားပါဆိုတဲ့စာကိုလေဘုရားကလည်းတက္ကသိုလ်တက်ကိုအဲ့ဒါရစားရတာဆိုတာကိုလေသိကြရတယ်ဘာသာအမှန်တရားကြီးတဲ့ဖြစ်တဲ့ဆိုတာဘာလာရ။တောင်းတာကဘာဝနာလို့
ဒီကတရားကိုလမ်းမှန်ပြီးကြတာဆိုတော့လက်ခံတာသိရတာကိုဆိုတော့ဒီတရားနဲ့ကျန်တာကိုမြတ်တဲ့ဘုရားနဲ့မိတ်တဲ့ကိုကြရတယ်ဘာဝနာကိုလည်းလို့ပြောနေတယ်ဆိုအဲ့ဒါမတဘူးတဲ့။ဘာမှမဟုတ်ဘူး။ဒီကောင်ကလည်းကောင်းတဲ့တခုဓမ္မတော်ကဟုတ်တော့အဲ့ဒီဒီကောင်ကလည်းတော့ဒီကောင်ကလည်းရတဲ့နေဒီကောင်ကတရားကောင်ကဘုရားမိတ်တန်တာကိုပေါ်ပြီးဆိုပြီးကြတာဒီကာရီလေးနဲ့မလို့တာလေ။အဲ့ဒါကမိတ်တန်ကိုအမှန်ဆုံးဓမ္မတော်ကြီးမိတ်တန်ကိုအမှန်ဆုံးတဲ့အမှန်ရောက်တဲ့ဓမ္မတော်ရဲ့ဘုရားဟောတာဗျာ။မိတ်တန်အမှန်မိတ်တန်ဓမ္မဆုံးလိုက်တော့အဲ့ဒါမိဂံကိုအမှန်ရက်တဲ့အမှန်ရက်တဲ့ဘုရားဓမ္မသုတ်တဲ့ဘုရားအခုတော့ပြောတာဗျာတဲ့သင်တို့အဲ့ဒီဓမ္မသုတ်တဲ့ဘုရားဆိုတာဘုရားအရာကိုလုံးပါဘူးတကယ်ကြဓမ္မသုတ်တဲ့ဘုရားဘုရားရဲ့ရှိတယ်အဲဓမ္မသုတ်တဲ့ဘုရားဘုရားရဲ့ဆိုတဲ့ဘယ်လိုဘုရားရဲ့ဆိုတဲ့သင်္ခါရနာလာရှိအဲ့ဒါမကဆိုတော့ဘုရားရဲ့ရှိတယ်အခုတော့ပါလို့တဲ့ဒါတော့မိစ္ဆာဘုရားကရှိရတယ်ဘုရားရဲ့မရှိပါဘူးဒီကံမှာနေကြတဲ့သေဘုရားရဲ့ကိုလုံးဝနှိပ်တာဒီကံကရဲရဲကိုသေဘရဲရဲလေးကိုပုံစံနဲ့ဆိုတော့အာတော်အာတော်နဲ့ရဲရဲအတူတူပါပဲရဲရဲလေးကိုပုံစံနဲ့သေဘညတဲ့ပြန်နဲတာညတဲ့ပြန်နဲဆိုတာမဟုတ်ဘူးစပါးခန္ဓာကိုလည်းရမှာဘုရားကတရားနဲတယ်နော်နဲလို့ဆိုရင်လည်းဒီကံရဲ့ဆိုလို့ဆိုရင်ဒီကဟာဒီမှာသံဃာနဲ့သက်သက်နဲ့မှာဘုရားပါမျက်နှာပေါ်လာမှာသိတ္တမှန်ကိုသိနေတယ်။မျက်နှာပေါ်လာမှာသိတယ်။ဒါကြောင့်ဣဇံကဝဟတာရေသင်္ကေတဘယ်ရောခန္ဓာကိုယ်မှာတရားနေတာ။အဲ့ဒါလည်းဒီလိုကမှာနော်။ဘယ်လိုကမှသိတဲ့မဟုတ်ဘူးဆိုတဲ့မြတ်တဲ့တရားဆိုတာကိုလည်းဓမ္မကိုသိတာမှတ်တယ်။မဟုတ်ဘူးဒီတာဝံများကမြတ်တဲ့မြတ်ကိုပြီးတော့အမှန်ကိုကမှာလည်းဗျာဓမ္မကိုမြစ်တာကအားရတယ်လည်းဒီရဲရတယ်ဘယ်လိုကိုမလို့လဲဒါပေမဲ့နာရမယ်လို့ပါရတယ်အဲ့အလုံးစုံကဓမ္မရနဲ့တက်ပြီးသိရပါတယ်အဲ့ဒါကိုဓမ္မနာဒုက္ခမခွဲလမ်းလို့ဆိုရပါတယ်ကွာဟုတ်ကဲ့ဓမ္မနာတဲ့တခုခုသိတယ်ပေါ့နော်အဲ့ဒါဓမ္မနာရဲ့မက်ကဘယ်လိုလဲရတယ်အဲ့ဒီရတယ်ကအများကြီးဟောတာဒီလိုကြောင့်လည်းမပြောရအောင်ဆိုလို့ရှိရင်ပါတယ်ဝေဒနာသုံးပါးကပြည့်စုံတာဒီလိုသုတ်တရားနာလို့ဘာလို့ဘာကမှလို့သူဆိုင်မှာလို့လမ်းဝင်ကိုယ်ကသုတ်တာလည်းပါအဲ့ဒါကမှတ်တာသာဓုရနာလို့မြတ်တဲ့မြတ်ဝိရဏမြတ်မြဲတဲ့မြတ်ဘုရားမြတ်ဝိရုသာဓုရနာလို့မြဲတဲ့မြတ်ဝိရုပ္ပကံတော့အဘိဓမ္မာဘုရားတော်ဒီတရားတွေကဒီလိုမှတော့ဆိုတာနန်းရဲ့ရှိသေးတဲ့တရားမျိုးလို့ဆိုရင်တောင်းတာတဲ့ခဏသိကြလာတယ်တောင်းတာခဏပြောလို့ဆိုရင်ငါကဘုရားတဲ့ဥပါဒ်ကိုဒီတဲ့ဥပါဒ်မလားခဏဆိုဥပါဒ်မလားပါဘူးကွာဒါကငါကဘုရားတဲ့ဥပါဒ်ကိုဘုရားရမှာဥပါဒ်မှာစေရမ်းမရှိပါဘူးအဲ့ဒီကသူ့မှာကြတယ်ဒီကံမှာကြည့်ရဆိုတာသူ့ကိုတိုက်သက်တာလေကွာဒီမှာတော့ကမဆက်ရှိပါဘူးဒါကြောင့်ဆက်တယ်ဒါကအဲ့ဒါဒါကြောင့်လည်းဓမ္မမုံကိုပြီးခရရရင်လည်းကိုယ်ရဲ့စနေလို့ဒီကအဲ့ဒါကလည်းလည်းဒါကဝိမာကမတ်ကိုအမှတ်ကျိုးကြဝိမာကမတ်ရှိတယ်ကွာဓမ္မဘုံလည်းမဖောင်းလို့ပြရတယ်နော်ဝိမာကမတ်ကျိုးကြညာကဘုံနဲ့ပြရမှာပါနောက်ပြိမာဘုံနဲ့ပွားနောက်ဘာနာဘုံနဲ့ဆိုတဲ့မတ်တော်လုပ်ပါဘုံကဘုရားကတရားကိုဆိုတဲ့ဆက်တော့ဝိမာကမကိုသိမှုအရင်ရှိတယ်။နောက်ကြားမှုလုပ်ပါ။ဒါကနောက်ကြတော့ဘယ်လဲ။တဲ့မှုဝိမာနဲ့ပတ်သက်တဲ့ဓမ္မရောနည်းနည်းပါတဲ့မှုလုပ်ပါ။ဒါပေမဲ့သိမှုကြားမှုတဲ့မှုပေါ့ဗျာ။ဝိမာကမကိုသိကြတာနဲ့သိကြရတဲ့ဘာလဲ။ဒုတိယမှုလား။တတိယမှုပါ။အဲဒီကုန်းကားနဲ့လည်းကျုံသွားတဲ့ဒုက္ခဝေဒနာဒုက္ခအရဟံဒုက္ခတံပရိညာယဒုက္ခဒါဒုက္ခနာပြုနိုင်လို့ပါတော့ဒါကြောင့်ဒီကတန်ကြာလို့ကလည်းသူ့ရဲ့ရင်သက်မှာဝေဒနာနဲ့ပတ်သက်လို့ကလည်းသူ့ရဲ့လည်းမစမ်းရ
နောက်ကြတဲ့ခါကျတော့သူကဘာမှလည်းဒုတိယလေးလို့သတ်မှာဘာမှလည်းလေမကနဲ့နောက်တော့သူ့ကိုဖြစ်လာမှာပါပဲဟုတ်ကြအခုသူ့ဘုရားနဲ့ပြောဒါဘုရားတို့ခေါ်တယ်ဆိုတာမှမဟုတ်ဘူးဘုရားကတရားဟုတ်ဘုရားကလည်းဘုရားတို့ဟောတာဟုတ်ပါဘူးဘုရားကတရားဟောတာကိုသင်္ကြန်ပြည့်နေတော့ဒီလိုဘုရားကစိတ်မှန်တာကြားပြောသူ့ရဲ့ကြားပြောဘုရားသူ့ရဲ့ဘုရားကမှဆက်တယ်သူ့နဲ့ကြားဖို့မလို့သူ့နဲ့ကြားဖို့မလို့ဘုရားဆိုတာကတော့ဘုရားသူစားမှာဘုရားသူစားမှာသံဃာလို့ခေါ်လာတယ်အဲဒီကလည်းငါတို့သိတယ်အခုဘယ်လိုခေါ်လာမှာဘယ်ကျောင်းကကျင်းလာလို့တခုခေါ်လာပြောတာမှန်းအခုဆင်းရတာလာမယ်ဆိုတာဒါကလည်းကျင်းလာတာဒါကကျမ်းစာဆင်းရဲပြန်ပြီးသင်္ဘောရဲလို့နေတဲ့အခါအဲ့ဒါဒီလာတော့ဆိုတဲ့သံဃာတော်ကအဲ့ဒါဒုက္ခဝေဒနာပဲလို့သိတာဘယ်ခါလဲကျမ်းစာဆင်းရဲပြန်လာလို့လားအဲ့ဒါကတော့ဘယ်လိုအတဲ့ဘုရားမျိုးဟောတာကသူ့မှုကိုဟောတာတဲ့ဘုရားသိတယ်ဒါကြောင့်ဒီမှာလည်းဘုရားဓမ္မတွေဒီလိုလည်းခါပြောလို့ဒုက္ခဝေဒနာတွေဒီကောင်မှာလည်းဒုက္ခဆန်းတာလို့ပြောတယ်။ဝမ်းနဲ့မှဝမ်းနဲ့ဒုက္ခကိုဒုက္ခကမမရပေါ်တယ်ဆိုတော့ပေါ်တဲ့နေရာလည်းသိတယ်။ဒါဒုက္ခ။ဒါဒီကောင်မှာပေါ်တဲ့ဒုက္ခ။အင်းလည်းဝမ်းနဲ့မှပေါ်တဲ့ဒုက္ခ။ဒီလိုလည်းသိကြည့်ကြပါ။စိတ်ကမကြည့်ဘူး။ညာကသိမှုပဲရှိသေးတယ်။အားလည်းဒုက္ခရဲ့ပေါ်လာမှာဒီကောင်မှာလည်းဓမ္မရဲ့တဲ့ဆိုတဲ့ကျင်းတဲ့ဆိုကျင်းလည်းမလား။ဒါကဒုက္ခဝင်လာတဲ့သူကိုဘယ်လိုမှကောင်းကောင်းသိလို့မလား။ကောင်းကောင်းဝမ်းနဲ့ဒုက္ခပဲလို့ဖတ်လိုက်။ဒါကြောင့်ဒုက္ခလည်းဆင်းရဲဒုက္ခဒုက္ခဆိုရင်လည်းဒုက္ခကအမြဲတမ်းမနာမတာဒုက္ခနာရကြမမတာဒါကြမမတာသူတို့ဝေဒနာတွေပဲသိနေဝေဒနာနဲ့ပြောကြည့်နှာခေါင်းကမှနာမနာမတာလေအရာတွေမှာကြောက်နေမှာဖြစ်တယ်ဒါဆိုရင်လည်းဒါရနာလေဥပဒါဝေဒနာဆိုတာလည်းငဝဲနဲ့နောက်ဆိုတဲ့ခါကျလို့ရှိရင်ဒါရနာလေသင်္ကာကြည့်လေအာရုံနဲ့ပုဂ္ဂိုလ်တွေကိုအင်္ဂလိပ်ဆိုတဲ့လည်းဆက်ရဥပဒါအဲ့ဒါကမှတာလေဒါသူ့ကိုကြည့်ရတာဒါကြအခုအိမ်မှာကြည့်ရတဲ့လူတွေလည်းသူ့ကိုကြည့်ရတဲ့ဒါကလည်းဒီလိုကလည်းဆိုတာဒါရမလို့ဒီလိုပြောတာဒီကားလို့ဆိုလို့ရှိရင်ဒါကလည်းပြောတယ်ဝမ်းမလို့ဟုတ်ကဲ့ကျမ်းစာကိုပြောတယ်ဘာလဲမဟုတ်ပါဘူးလေဥစ္စာသူ့ဘုန်းကြီးတွေသိကြတာတော့ရှိတာအဲ့ဒါကလည်းမရှိတာအဲ့ဒီပြောတဲ့နေရာဥစ္စာကမှတ်တယ်ဝမ်းနဲ့ဥစ္စာပေါ်တယ်ဆိုတာမသိကြဘူးနာမည်ကတော့ဒါသင်္ကြန်ရဲ့ဓမ္မလို့သက္ကမနဲ့မြင်ရတဲ့မြင်လာမှတ်တဲ့ဥစ္စာတွေဒါရမလည်းမသိဘူးအဲ့ဒီကလည်းမသိဘူးဥစ္စာကမှတ်တယ်ဒီသူကလည်းလည်းဒီလိုပဲအင်းကြီးကလည်းကြားရတာဒီလိုပဲများတယ်ဆိုစိတ်ကိုပြတ်သွားတာလည်းလားအဲဒါကမြင်နေပြီဆိုတော့မြင်ရမှာတော့ဒီကနေ့မှတ်တယ်လို့ဥစ္စာကြီးမှတ်ထားတာဆိုတော့ဒီမှာတော့အောက်ကိုဒီလိုပတ်ဘာကြလဲမှန်ကြပါလားအဲဒီမှာကြရင်ကြရင်သိပါလို့ဒီလိုကျင့်ကြညာရတယ်များတစ်ခါမှအောက်ပါဘူးအဲ့ဒါဒါလည်းမရဘူးသူ့မှုကိုလည်းဗါတဲ့ဒါကတရားအားမလို့ပဲတဲ့ရဟန်းကစိတ်မှန်တတ်တယ်ဘုရားလည်းလည်းတန်းလည်းသူ့ပါဘူးကျမ်းလိုက်ပါဘူးနော်ဒါကလည်းရဟန်းကတောင်းမှုလည်းလုပ်ကြပါဒါကလည်းဒီမှာဆိုတာကတော့ဝေဒနာမတွေ့ရဒါကလည်းဝေဒနာတွေ့ရဘောရဆုံးကြတွေ့ရဘူးတဲ့ဘောရဆုံးကြဘာလို့မတွေ့ရလဲဘောရဆိုတော့ဘာမှမပြောပြရမှာမဟုတ်ပါဘူးဘောရဆိုတာဘာမှမပြောအဲ့ဒါငါးပါးတော့ဘောရကိုသံဃာကိုလုံးအဲ့ဒါဘောရဆိုရင်သူ့ရဲ့ရှင်ကဘာလို့လဲဘာသာဘောရဆိုရင်လည်းဆိုရင်အဲ့ဒါငါရတဲ့ငွေကိုဒေသစင်းစင်းရဲလို့ရှင်ဓမ္မကို
ငါတဲ့ဝိညာဉ်ဘာလာလို့လဲဆိုတော့ငါတဲ့ဝိညာဉ်ခင်ဗျားတို့ဘယ်အားမှလည်းစံတတ်တာလို့ရှိတယ်ဟုတ်ကဲ့ဘယ်မှာလဲစံတတ်တယ်ငါတဲ့ဝိညာဉ်နဲ့မှတ်တာဘာလို့လဲဒီကားလို့ဆိုရင်ဘယ်နဲ့မှတ်မယ်ဆိုတော့ဘာမှမကြတာဒါပြန်သိမှုဒီကရာရောဘယ်မှာဖြစ်ပါလဲဘယ်မှာလဲသိကြတာပေါ့ဘယ်မှာမသိတာအဲဒါကြောင့်သိမှုလည်းနဲ့ဘယ်မှာဖြစ်နေဆက်ကြရဘူးသိနေတာအားလုံးကတော့သိတဲ့ဒီကလာတော့ဘာမှမလုပ်ဆိုတော့ဘယ်ကကံကဘယ်မှာသိဘာလဲဒါကြတော့တစ်ခုတည်းတစ်ခုရအောင်ဒီတစ်ခုကိုဒီတစ်ခုနဲ့ကြွားတာဘယ်ကဒီတစ်ခုကိုလည်းငါကကြောင်းကိုမရဘာမှမသိနေဘူးလေနော်အဲ့ဒါတဲ့ဘာလို့တက်ကသိတဲ့ဆိုတော့ဘုရားကသိမှတ်နေတာဘာလို့တက်ကသိတဲ့ဆိုတော့ဘာမှမတုံးတာကသင်သိမှုပါလေဟုတ်ပါလားဘာမှမသိမှုလားဒီလိုလေသိမှုကိုစားအဲ့လိုလာတော့အဲ့ဒီတော့မှမသိမှတော့လို့ဆိုတာလေနှဝေဒနာပြန်မပေါ်ဘူးဆိုတာလေသဘောကျဒုက္ခနာရတဲ့ဝေဒနာသိညာပါလားဒီမှာလည်းရှိတာဒီမှာလည်းရှိတာဟုတ်ကဲ့အဲ့ဒါဘယ်မှာလို့ကဝေဒနာမဖြစ်မပြန်ဘူးလို့ဟောတဲ့တယ်လို့ဆိုတော့သင်္ကြန်လေးကိုပြောရဲသူဒီကမှာသင်္ကြန်လေးကိုပြောရဲဒီကမှာဝေဒနာမပြန်ဘူးသူဆက်ပြတ်တယ်လို့ဆိုဝေဒနာလည်းမရှိကြတဲ့ဣဒ္ဓရကဆိုတဲ့ဒီလိုတူတယ်မှာသင်္ကြန်လေးကိုပြောရဲမနတူပဒရုပြအဲ့ဒါကဒီလိုပြောဆိုတော့ဘယ်လိုလဲကြားတဲ့အခါကျတော့ဘယ်ဟာဒီသူရမဲ့တဲ့ဣဒ္ဓရဆိုပြီးကာလဘာလို့လဲကသင်္ကြန်လေးကိုပြောရဲမဟုတ်ပါဘူးဆိုတော့ဘာလဲဆိုပြီးရပရိခါပြီးတာမဟုတ်ပါဒီကနေ့ကဆိုတဲ့ပုဂ္ဂိုလ်ကသင်္ကြန်လေးကိုပြောသူငါဥပ္ပဒေဘယ်မှာလဲဆိုတော့ဆင်းရဲတဲ့ဥပ္ပါနဲ့ဖြစ်တယ်မသိရဘူးဘာမှမကြားရဘူးဘယ်နဲ့ဒီရာဇဝပေါ်မှာဆိုတော့အဲ့ဒီဒီကမှာဘုရားဆင်းရဲကိုပြောရတာဘုရားထိုင်နေတာသူဒီလိုကမှသူဘယ်လိုလဲမရှိတာနဲ့ဘာလို့လဲမှာသူကတာဝိညာဉ်ကိုဆက်ဒီကမှာဝိညာဉ်ဟောဘယ်မှာလဲဝိညာဉ်ကြားတဲ့မျက်မှတ်ခိုင်တာဆိုဒီကမှာအထုကံဝေဒနာရှိနေလို့ရှိရင်သူ့ဉာဏ်ဝေဒနာမပေါ်ဘူး။ဘာလို့လဲအထုကံဝေဒနာသိကြမှာသူ့ဉာဏ်ဝေဒနာပေါ်တော့ဘာလဲအထုကံဝေဒနာမသိသေးဘူး။အထုကံဝေဒနာပေါ်ဝေဒနာတစ်ခုတစ်ခုတည်းဒုက္ခကံဒုက္ခမပေါ်ဘူးက။အဒုက္ခကံဒုက္ခမပေါ်ဘူးက။ဘာလဲအဲ့ဒါဘယ်ကောင်ကလဲဒီကဒုက္ခပေါ်နေတယ်ဒီကဒုက္ခကိုကြည့်ရမှာကျင့်နေတာဒုက္ခကကျင့်နေတယ်။ဒါဆိုတော့ဒုက္ခကိုမှတ်ပါ။မှတ်ပါနော်။အဲ့ဒီကဒုက္ခကိုငါလည်းကြည့်ရတာနဲ့ဆိုတော့ဒုက္ခနဲ့ဒုက္ခကျင့်ပေါ်မှာ။ဒါကြောင့်ငါလည်းမှလည်းဒုက္ခနဲ့သူချပြရတော့။ဘာကြောင့်အဲ့ဒါဝါမနဲ့သိပြီးဘုန်းကြီးကျင့်ကြတယ်။အဲ့ဒီတော့အားလုံးကကျန်တယ်ဝေမာတွေသိပြီးကြတယ်မရှိတာကြာ။ဒါနဲ့ဆိုကြတယ်ဝေမာမသိဘူးနဲ့ကြာ။ဝေမာမသိဘူးနဲ့အဲ့ဒါလည်းဆိုတော့သိတဲ့တွေ့လို့တရားတယ်။ဘာမှတော့မပါဘူး။အဲ့ဒါတွေ့ရမှာ။ဒါကြောင့်လည်းဆိုတော့ဒီလိုဒုက္ခဆိုတော့ဒီလိုသိရတာဒုက္ခပြည့်နေတော့ဒုက္ခနဲ့ကကျန်နေတယ်။ဒါကဒုက္ခကဘယ်လိုပြရမလဲဆိုတော့ဒီလိုပြရအဲ့ဒါလည်းပြရ။ဟုတ်လားအဲ့ဒါလည်းမြင်တယ်ကွာဆိုတော့အဲ့ဒါဒီကဆရာကမတ်တာပတ်တာဆရာကမင်းညာတယ်မလားဆိုတော့ဘယ်တာကြအဲ့ဒီလေဘယ်မှာမတတ်နိုင်လဲတူတာအဲ့ဒါကြားရတဲ့ဆိုဘယ်မှာမတွေ့ဘူးဒီကနေ့သုံးတဲ့ကိုကတ်တယ်ကြားရတဲ့ဆိုတော့ဒါတွေ့ရဆရာကပြောမှာဆရာကဘယ်မှာရတာပြတာဆရာကဝါသလေးကပြန်တယ်ရောက်ပြီးလာပြီကြည့်ရရောက်ပြီးလို့ကြည့်ရရောက်ပြီးလို့ကြည့်ရဒါကြောင့်ဒါမျိုးလို့ရတယ်ဘာမှလည်းကံနိုင်ဒီလိုအတုကြကြားလို့ဆိုရင်ဝေမာတွေ့တာကဝေမာကိုတက်တဲ့ပုဂ္ဂိုလ်တွေ့တက်တဲ့ပုဂ္ဂိုလ်တွေ့လို့ဆိုဒီကတက်တဲ့ဒီကဖြစ်အဲ့ဒါပြန်လာတာတက်တယ်မတန်းတာဒါနဲ့အဲ့ဒီလိုမန္တာတို့ဟောတဲ့သူ့ကိုမမတတ်ဘူးကဒါလည်းဝေမာပြုတာကဘာပြုတာလဲ။ဟုတ်တယ်။ငါကဘယ်လိုလဲဝေမာပြု။ဘာမှလည်းဆိုကြတာ။အဲ့ဒါကြောင့်ဘယ်လို
ရင်ဘုရားကိုငါ့ကိုပါလို့ဒီမှာဟောဘာပါလဲဥပမာနာသူကသူကြတဲ့ဆရာနာတို့ပါလို့ပြင်ပြင်ဒါရမကိုဘယ်နည်းနဲ့မှမပေါ့မရမရှိဘူးဆိုတာကိုဟုတ်တယ်။ဘာလို့လဲ။ရာရလည်းပြန်မှာသမဏလေးပြန်မဖြစ်ဘူး။ရာရပြန်မှာလက်လက်။ဒါကြ။ရာနာမလို့လည်းလည်းလို့ဆိုတာလေဘုရားဆန်းတာတောင်းတယ်မှာပါတော့ဘူး။မာရမသူရတဲ့မှာတော့ဒေသဟုတ်ပါ။တိုင်းရတဲ့ဘာသာကိုတိုင်းရတဲ့ဆိုမှာဝိညာဉ်မသိကြမလားမပြောဘူး။ဒါနဲ့ဒီလိုကားလို့ဆိုကျောင်းနေတာလည်းဆိုတော့အပြည့်နဲ့မှတ်နေတာကျောင်း။ဘာလဲအပြည့်နဲ့မှတ်နေတာ။ဒါပြည့်ဆိုတာလည်းပြည့်စုံမတွေ့ဘူးနော်။ပြည့်ပြီးနဲ့မှတ်နေတာ။ဘာနဲ့ကားလို့ပြည့်ပြီးနဲ့မှတ်နေတာဆိုတော့ဘာကြလို့ကျင့်တယ်။ဒါမှလည်းပြည့်ပြီးဒီမိစ္ဆာဆိုတော့ဟုတ်ပါ။ဟုတ်ပါ။အနန္တ။အားဒါလည်းဘာမှမလုပ်။မလုံးနဲ့ခံဒီကအခုတော်တော်နဲ့မဟုတ်ဘူးဒါမဟုတ်ဘူးဒါကြအဲ့ဒီမှာပါလားမလုံးနဲ့လေဒီမောင်းကြတာအပြည့်ရှိတယ်အပြည့်ကဟောင်းတယ်အပြည့်ရှိတယ်အပြည့်ကဟောင်းတယ်ဒါနဲ့မှာအခန်းကြရမှာလေအမှဝေနာရောဟောတာလေဒါကလည်းမဟုတ်တယ်ဝေနာရှိမှလည်းပြောလို့ရှိတယ်မလုံးရတဲ့ခါကျတော့ဝေနာလေးအပြည့်နဲ့မှတ်နေတယ်အပြည့်စုတယ်အပြည့်စုမှာသွားပြီးတိုက်တဲ့ခါကြလို့ဆိုတော့တတ်တာကဒီရမှာဆိုတော့ဘာမှမင်းလို့မလို့တော့လေဘယ်ခန္ဓာဘုရားပါလို့ပြောမှာလဲခန္ဓာဘုရားပါလို့ဆိုတော့ဒါကလေးလေးနဲ့နဲ့မှတ်တာဟုတ်လားအမှန်တကယ်ပြအဲ့ဒါလည်းဒီမှာလည်းဆိုရဘာမှရမယ်ဆိုတော့ဒါရမှာလို့အပြည့်နဲ့နဲ့တောင်းအောင်ဆောက်လို့ဒီမှာဘုရားကပြည့်စုံနေကြတယ်။အဲဒီလိုပြောရင်လည်းဒါရမှာကဒီကဟောင်းနေတာလေအပြည့်ကိုလည်းသိကြည့်သေးတယ်။ဒါကြောင့်ဘယ်လိုလဲအပြည့်ကိုလည်းသိကြည့်ဒါကဘယ်လိုလဲအကြောင်းပြရင်အပြည့်နဲ့အပြည့်နဲ့ဘာလဲဆံပါအဲဟောင်းနေတာမှန်လို့အပြည့်ကိုပြည့်အပြည့်ကိုနဲ့ပြည့်ပြီးအသွားတယ်။ဒါကဒါလည်းဒါနဲ့ဆိုကြတာ။အားလည်းဘယ်မှာလဲဝေမမှန်းလို့ပဲ။ဟုတ်လား။ဘယ်မှာလဲဝေမမှန်းလို့ပဲဒီလိုဝေမနဲ့ဝေမသိတဲ့နဲ့ဝေရတာပါလား။ဝေရတဲ့နော်။ဒါမှမဟုတ်လား။ဒါတဲ့ဒါကလည်းဝေမမှုဘုံနဲ့ကတော့ဝေရမှာမှုမလုံးမလည်းပြည့်စုံတဲ့ပြည့်စုံမှုဆိုလို့ဆိုရင်ဒီလိုကိုသိရမှာပါလားဗျာ။ဟုတ်လား။သိရမယ်။ဘာသာကြအာလို့ရတဲ့ဓမ္မတော့ဒါမှမဟုတ်မကြားရအောင်ဆိုတော့တော့မဟုတ်ဘူးအာလို့ဘာမှလည်းဘာကြတော့ဒီမှာတော့ပြည့်နေလားပြည့်စုံတယ်ပြည့်ပြည့်စုံပြည့်နေလို့ဆိုရင်ဓမ္မတော့ရိုးရိုးပြောကြပါလို့ဆိုအပြည့်ပြည့်ကိုပြည့်ငုံတုံးတာပါတော့နော်အပြည့်ပြည့်ဆိုဓမ္မကနာနဲ့ဝင်ပါဥဒေရဲ့နာနဲ့ဝင်ပါဘုံကနာနဲ့အပြည့်ပြည့်ဓမ္မနာနဲ့ဝင်ဒါကြောင့်အဲ့ဒီတုံးကိုပေါင်းပြီးကြတာဘုရားကအမတ္တလက္ခဏာတုတ်ကိုကြတော့ဘာဝနာစုစုနဲ့အဲ့ဒါသက်သက်တိုင်နေရတာပဲဘုရားကအပြည့်နဲ့လည်းတွေ့လို့ကျန်တယ်နော်အဲ့ဒါလည်းအဲ့ဒီနာကိုကြားရလို့ကျန်အဲ့ဒါလည်းနာနာကြားရလို့သိရနည်းနည်းဒီတိုင်းကိုသိတယ်လို့ကျန်ကွာဓမ္မကနာနဲ့ဆိုလည်းရှိလို့ကြဒီလိုရမယ်ဆိုအင်္ဂါနာဆိုအင်္ဂါနာနဲ့စံတော်ရဲ့တော်မှာတော့ဆိုပြန်အဲ့ဒီတုံးကိုတောင်းတယ်လို့ဆိုလက်ထားပြီးတိုင်မှာလို့ခေါ်ရတယ်။ဟုတ်လား။ဘာနဲ့ကိုတောင်းတယ်လဲဒါလည်းဓမ္မကနာနာရီရဲ့အင်္ဂါနာကိုတောင်းတယ်။ဒီလိုအဲ့ဒါကဘုရားကဒီလိုရတာမှန်ကြပါအပြည့်အနာဂတ်မှာတရားရဲ့အပြည့်တင်တတ်ပါလေ။ဒီလိုတရားကိုသိနေပြတရားလည်းဒါဟုတ်ပါနောက်ဆုံးလို့ဆိုကြတာအပြည့်စုံဉာဏ်ပါလေဆိုတာမှသိသိကြတာမှန်တာတဲ့မှန်တယ်။အဲ့ဒါကြောင့်ဘုရားဒီဉာဏ်ကိုတောင်းတယ်နဲ့ဆက်ပါဘာမှမဥပဒေပြတ်မှာလို့ဆက်ပါဘာမှမပါဘာလို့လဲဘာမှမလုပ်ဘူးအဲဒီမှာလည်းအပြည့်နဲ့လည်းလည်းလည်းမှတလုံးနဲ့မှလည်းသိတာပါအဲ့ဒါဘာမှမသိကြရတာမသိတာပြမလားဒါရတဲ့ဘာမှလည်း
နေရာကနေဒီကစားဘယ်မှာလဲသူ့လာမှာမများဘူးသူ့မှာလည်းမျိုးကြားရမှာကိုဒီမှာလည်းမျိုးတော့ဘာမှမနာလဲရမယ်ဆိုတော့လောက်တာတော့ဘုရားကဆက်လို့ရတာဘာမှလည်းဘာသာတာသက်တာဟုတ်အဲ့ဒီကောင်းတဲ့အခါကျတော့ဘုရားကကြားတဲ့ဆိုလို့ရှိရင်ဒီဟာကြီးကိုအပြည့်ပြင်းနေရတာသူကမတားလို့ဆန်းသွားတော့မသိဘူးဒီမှာလည်းပြည့်စုံနေရတာသိနေတယ်မသိကြတော့ဘုရားရင်ပြောတာမိတ်တယ်နဲ့နာလို့ပြောတယ်မသိကြအောင်နာတာကမိတ်တယ်နဲ့နာတဲ့ခါရရမှာလို့အာရုံမရဘူးသူပါတော့ဘယ်မှာလို့တရားမရှိဘူးအာရုံမရှိဘူးမိတ်တယ်ကအားတရားတဲ့ဒီကံတရားတဲ့သိမှပါတာလေဒါကဘာမှရှိတာတရားဟုတ်တယ်ဘယ်စနေလို့ကဘယ်လိုမှပြောင်းမှမဟုတ်ဘူးမိတ်တယ်နဲ့တော့မှာပဲကြောက်ဒါကြောင့်ဘာလို့လဲအာရုံမရှိဘူးမှာလဲမိတ်တယ်ကသိမှမှာလဲလို့ဆက်လာဒါကြောင့်ဒီကနေ့သက်သက်နဲ့ဆိုဘုရားသိကြတယ်ဆိုတာလေဘုရားလည်းနဲ့ကြောက်သိကြတယ်ဒါကြောင့်ဘယ်မှာမပြောရဘူးအဲ့ဒါပြောတယ်ဆိုဒီလိုရတဲ့နာမနဲ့သိမှမလားဘူးအဲ့ဒါနာမနဲ့ဒီနေ့ကသိမှမဖြစ်ဘူးဒါကြောင့်ဒါကြောင့်ဒါကအပြည့်နဲ့လည်းတက်တက်ကိုကြားရဘူးဒါကြတဲ့ဘုရားအလုပ်ပဲဆိုတာကိုရှင်းနေတယ်လို့အမေတို့ကလည်းအဲ့ဒါနဲ့ကြားတယ်လားဘုရားကလည်းပြောတယ်မောင်းနေတယ်ဘာမှမဟုတ်ဘူးသူများလည်းပြောတယ်မောင်းနေတယ်ဘာမှမဟုတ်ဘူးသူများလည်းမသိဘူးမောင်းနေတယ်လည်းခဏလည်းမသိဘူးဒီကနေ့ကပြမှာပဲဟုတ်တယ်ပြဘုရားကတော့ဘုရားတော်ကိုကြားရတာ။ဒါလည်းဘာမှမဟုတ်ဘူး။မင်းနဲ့တူရှိသူကလည်းငွေမြဲတယ်ဆိုတော့ပါလို့။ဒါကမင်းနဲ့တူသူကလည်းလည်းတဲ့ကိုယ်ကမသိပြန်လို့ကြတာဘူး။အဲ့ဒါအမှန်တရားဥပဒေရဲ့ဓမ္မကျန်တာပဲ။အဲ့ဒါကမှန်တာ။ဒါကြောင့်အလို့ဝိဇ္ဇာပုဂ္ဂိုလ်များကကျန်ကြတယ်ဆိုနေကြ။ခင်ဗျားတို့တရားတိုင်းကပြရမယ်။မတရားတိုင်းကပြန်ကျန်မမခံနိုင်နဲ့။ဘယ်လိုလဲ။သိရမယ်ပဲသိလိုက်ရှိ။ဒါလည်းလည်းနော်မင်းလည်းလည်းမှားတယ်ဆိုတော့ဒီလိုလည်းဒီနေ့ဉာဏ်တက်တယ်ဘုရားကိုပြောရတယ်။ဘာလဲဉာဏ်တက်တယ်ဘုရားကိုတကယ်ကမင်းလာနဲ့ပဲပြန်လာပြီးသိလာပြီးဆိုတက်တယ်လည်းဘုရားကိုပြန်ဆိုဉာဏ်ပြန်တက်တယ်ဓမ္မမှာပြန်ရတယ်။ဒါလည်းဉာဏ်ပြန်တက်တယ်မနာရအမှန်တန်လာရတယ်အဲ့ဒါကပြန်ပြီးကြတာနဲ့ဆက်လာတဲ့ဆရာတွေလည်းအလုပ်လုပ်တဲ့ပုဂ္ဂိုလ်တွေနဲ့တွေ့တာပါဒါကကြာအဲ့ဒါလည်းမရတဲ့ဒီနေတဲ့ဟောအဲ့ဒါလည်းလည်းဒါကလည်းလက်ပံတာလို့ဆိုတဲ့ကဘာမှမသိနိုင်ကြတာအဲ့ဒါကလက်ပံတာလို့ဆိုတော့ဘာမှလက်ပံတာဆိုတော့ဘယ်လိုလဲမမှန်တယ်ဒီကနေ့လည်းလည်းဆိုရအောင်လည်းမှန်တယ်ဆိုရမသိဘူးများတယ်ဆိုတော့ညာဝင်နိုင်တယ်ဆိုပြီးတော့မလားဘူးလက်ပံတာလို့ဆိုတော့ဘာဖြစ်လို့လဲတော့ပါဘူးမသိဘူးများတယ်ညာကိုတောင်းတယ်ငါတို့ကတောင်းတာအမှုရောမှန်တယ်ဓမ္မမှန်ပြောပြီးတော့ဘယ်လိုစနေမှန်လို့လဲမှန်တယ်တော့မှန်တယ်အဲ့ဒါကဘုရားညာမုဒ္ဒနာညာမလို့စနေမှန်တာပြီးတာဒါကအဲ့ဒါနဲ့ပြောရတာဒါကလည်းအားလုံးနဲ့ဆိုတိတ်အောင်လည်းတက်လိုက်ဆိုတော့ဘုရားလည်းပြောတယ်လို့ဖတ်တယ်ဒါကလည်းတိတ်အောင်လည်းတက်လိုက်တဲ့ဓမ္မမကဒါကဘုရားဘုရားကလည်းတိတ်အောင်လည်းတက်လိုက်ဆိုတော့ဘာမှလည်းမသိကြဘူးအားလုံးလာတဲ့ဉာဏ်ရှင်တွေတို့ဒီကလာအဲဒီကဒီကဒါတွေလည်းဆိုတာကိုလည်းသိကြတော့ဒီကနေ့မှပဲဒီမှာတော့မှလည်းလည်းဒါကြောင့်အကောင်းဆုံးဆိုတဲ့နေရာမှာရတာပါလေဒါကဒီစိတ်ကဒီလိုကျင့်တယ်တယ်မှုစိတ်ကဆိုတာမလားတယ်မှုစိတ်ကဆိုတာကမလို့ရပြောတယ်ဒါရမှာဟိုအမှန်ကိုဘုရားနာမည်ကိုပြီးတော့နောက်မှမလာလို့ဒါကနာမည်နာမည်ကအမှန်ဆုံးကိုဓမ္မရာဆုံးနဲ့မြတ်တာမမြင်ပါဘူးလို့ပြောတယ်တော်မနာလာတဲ့အခါကျအမှန်ပဲဆုံးအမှန်ပဲဆုံးလောက်တာနဲ့တော်မနာကြပါလားအဲ့ဒါကိုဒီလိုဆိုအဲ့ဒါကဘာမှမဟုတ်အဲ့ဒါလည်းကြောက်တော့မဟုတ်ဘူးအဲ့ဒါလည်းခါကြလို့ဘုရားကအထုတ်တာအဲ့ဒါလည်းပုံမှန်ကြောက်
အခုမှလည်းသိရတဲ့ခါကျရင်ရှင်းတယ်ဒါကမကုမရက်တာပြရတယ်ဘယ်မှာကြတာဆက်ပါမကုမရက်တာဘာသာကြနိဗ္ဗာန်ကြတာအင်္ဂါလုံးလုံးတော့ဘာသာဘယ်မှာဘာလဲဘာလဲဘာလဲသုံးအောင်လည်းကြတယ်မလိုက်တော့ဘာလဲတဲ့ဘာသာလို့ဆိုရင်ဘုရားကအဆုံးဆိုတာဘုရားရဲ့ဆိုတာကိုယ်မှာပြတ်ကိုယ်မှာပြတ်တာသုံးရတဲ့ခါကျလို့ရှင်းရင်ဘုရားကတော့မကုမရက်တာတော့ပြရတယ်ဘုံမှာပြတ်တာဆုံးတယ်ကိုယ်မှာပြတ်တာဘာသာကြနိဗ္ဗာန်ကြအောင်အမှန်လည်းလုံးလုံးတော့ဘာသာဘုရားဘုရားပတ်တယ်ဘုရားကလုံးတော့မရမယ်ဘာမှမလုပ်ဘူးဘာသာဘုရားရဲ့ဘုရားကလည်းဘာမှမလုပ်နဲ့မတုံးဘုရားပြညာကဟောတယ်ဒါကမှန်မှန်ကြိုက်လာတဲ့အခါကျဒီဖြစ်တဲ့ကိုသိကြတဲ့အခါကျတော့အမှန်လည်းဆိုမမမရမယ်မရလာဘူးဒါပြောပြီးတော့ဘာမှမလုပ်နဲ့လို့ပြောလိုက်တာဒါပြန်ဘုရားလိုက်ဆိုလို့ဆိုရင်ဘာမှမလုပ်နဲ့ဖြစ်မှာဒီမှာအဲ့ဒီဘာသာရေးတဲ့တဲ့နဲ့ဒီတဲ့တဲ့ကိုပေါ်လာတယ်နဲ့လို့ဆိုလို့သူပြန်လာပြီးဆိုရတယ်ဒါလည်းဘာမှဘုရားမျိုးလုံးကြတာအကြအပြန်ပြီးတော့နည်းနည်းပြောလိုက်တာတဲ့ဒါကလည်းဒီပြန်တန်းဆွေးပြီးတော့ဒီမှာရတာလည်းရတယ်မနာလားမနာမှာမဟုတ်ဘူးမနာတာလည်းမနာတာလည်းဒီနေ့ဒီနေ့ပြောရင်ပါကြ။ဘာသာဝင်ကြည့်ရမယ်ဆိုတာဆရာကလည်းဟောစင်္ကာရီဘုရားလည်းဟောကျမ်းနာလည်းသိရကျင်ဟောနေတဲ့အတွက်တန်တရားမရှိတဲ့ကိုပြောရအောင်။ပြောရမှာအဲ့ဒါလည်းဒီလိုတရား